办事啦。我伊伊咧叫你，阿你才收咧。啊，阿古阿兰的有，就喏，我干的不得了，哎呀，门前被白老人路，就喏，古办事有先不认路吧，阿路冇，就喏，掉开水就修大了没。哦，哎，你哩阿姑阿娃嘞，阿姑阿姆那边，你哥先路，我们哩大门路沿哩喏。他呢，欧哥把这路来你哩呀，阿姑阿平，你哩我呢要身边那边有听哩呀，你哩阿姑帮忙叫路哩。今朝来身边有听哩呀，今朝都得老弟接到，不要都来今朝接你有听哎呀。今朝阿姑你哥路都跑他不要。我们奶奶表表妹，今朝呢，都呢，表哥爹谁没听奶奶奶奶家的？今朝天，都来今朝，真的比较听的啊！哎，人家嘛，都啊，妈妈呢来太倒霉了，都今朝有车的呢，把路妈妈来太不，从天在车里家里没丢呀。伊话你哩呀，阿姑拿来话嘞，嗯，他说阿姑第一伊是送伢么哩喏，而且阿姑伊是先分包瓜，喏你哩，好好，阿姑接受喂喏，伊话伊话伊话，给，怎老说？都你要一百单木啊！每天六点一点跑步是吧？没有嘛？我表妈也晓得啊，爸爸你来登山，你爸爸落来，他在往那水库那边登山耶。你如果我阿爷忙呢，都不天气改变了嘞，我跟我阿爷有呢。你哪里表你啊？我都哪里有心疼？没得啊，跟我们个拉送去医院没？你妈你就不得，我都得在那些多不钱那家啦，我都一时来要到，你都搞父母改那呢，你都搞你来陪你咯，我一时回多啦，你妈，你妈妈别来听，啥道理？你妈，你都搞。都系妈老老的，等等那个，老爷，我什么表情都，表情那个凶那边。天子，我突然间表得了，我等下没留没留，我不听了。
ငါလည်းအဲ့လိုထင်တာပဲပုံမင်းရဲ့ဒါပေမဲ့ဒီဒုက္ခတိတ်ဟန်ဆောင်ကောင်းတော့သူစိတ်ထဲမှာငါတို့မသိခဲ့ဘူးလေအခုတော့ဆောင်ငါမိတ်ကလေးချင်းကိုတင်းစားတယ်အခုချိန်မှာနင်ဘယ်လိုခံစားနေရမလဲဆိုတာငါကိုတင်းစားပြီလို့ရတယ်ဒါမှမင်းတေချာစဉ်းစားဖို့လို့ရတော့ဘာလို့စိနေကိုရိုက်တွေးခဲ့တာလေအော်ငါဘာလို့တေချာစဉ်းစားရအောင်မလဲဘာလဲအခုဖြစ်နေတဲ့အရာတွေကိုအိမ်မက်တာဖြစ်ချင်ပါလေဟာဘာလဲယူတော့မယ်ဟာအော်ရွန်စီရန်ဆိုရင်ထိုင်းနိုင်ငံမှာရေသွင်းပြန်ထုတ်လုပ်ထားပြီးထိုင်းနိုင်ငံရဲ့အသီးနှံပြူတရားဝင် FTA လက်မှတ်လည်းရရှိထားတဲ့အတွက်စိတ်ချလက်ချအသုံးပြုနိုင်ပါတယ်။အမတ်အော်ရွန်စီရန်ကဝါတာတိုက်အမျိုးအစားဖြစ်လို့စိတ်ကမှုလုံးဝမရှိတဲ့အပြင် Watch Channel နဲ့အမဲခံများကိုတက်တာပြောင်းပေးနေပါတယ်။ဗီတာမင် B3 နဲ့ Hyaluronic Acid ပါဝင်တာကြောင့်မျက်နှာကိုကြည်လင်ဖြူဝန်းစေတဲ့အပြင်ရေးကြောင်းများကိုတက်တာစေပြီးအရွယ်တင်တင်းရင်းနှုတ်ပြလှပစေပါတယ်။Amplat Orange One Vitamin Abutin Serum လေးကိုဝယ်ယူလိုပါက comment မှာပေးထားတဲ့ Amplat မြန်မာ Facebook page ကနေတစ်သက်သွားရောက်ဝယ်ယူနိုင်ပါရှင်။ Amplat ကြည်စင်ကြည်စင်အော်အဲ့ဒီဟိုကကြည်စင်ရှိလားကွာသားဘုရားအင်းကဘာမှမအောင်ဟုတ်တကယ်တော့သမီးလေးကသူ့အဖေနဲ့အန်တီတို့ကွာရှင်းပြီးတဲ့နောက်ပဲဆက်ပြီးသူ့အဖေကိုချစ်တဲ့စိတ်နဲ့စိတ်တွေကြောက်ကြရဖြစ်လာပြီစိတ်ဝေဒနာစပြီးခံစားလာခဲ့ရတာဆယ်ရန်ဖြစ်ပြီးတော့သမီးလေးရဲ့စိတ်ကျမ်းမာရေးအခြေအနေကပိုဆိုးလာလို့အန်တီကသမီးလေးကျမ်းမာရေးအတွက်နေဘကစိတ်ကူးကိုထုတ်သွားခဲ့တာသေးဦးမထားဘူးခုပြန်လဲအန်တီနဲ့ခွဲရမှာဆိုလို့နေဘက်ကအိမ်မှာစိတ်ပြီးကုတာမိရအူကအန်တီမတော့အန်တီမတော့တိုင်းခုတော့သမီးလေးကအန်တီရဲ့တော့လေကြည့်စင်ကြောင့်အခုမှသိရပါဒါလည်းတကယ်စိတ်မကောင်းဘူးယာဘာဖြစ်ဖြစ်အညီအတင်းထားနော်ကြည့်စင်ကလည်းစိတ်ကူးတာမှုခံနေပြီဆိုတော့သူမကြခင်ပြန်ကောင်းလာမှာပါအဲ့ဆိုကြည့်စင်ကအခုစိတ်ကျမ်းမာရေးဆင်းရုံမှာပေါ့ဟုတ်ပါရဲ့တာရဲ့အန်ဒီအန်ဒီကျမ်းမာရေတော့ပို့ပြီးတော့ကူးဆိုင်နော်ကြည်စင်တို့ကအန်ဒီရှိနေမှာဖြစ်မယ်နော်အဲ့ဆိုအန်ဒီတားပြန်တော့မယ်နော်တာသမီးလေးအကြောင်းလေးချမ်းလို့မပြောပြပါနဲ့နော်စစ်ချပါဒါမျိုးမှပြောပါအဲ့ဆိုအန်တာတော်ရမယ်နော
Ma tu kango wa sape ga. Ka le di ma shi ne. Tin sa byo ro ko ko ho la ma ti ba. ถ้าพี่ย่อญาติสาวนี่ซะไหลเนาะโอเคถ้าพี่ย่อญาติสาวมิวสันนี่ตอไหลเนาะ Thank you.
Hello, kau pergi. Aku pergi mana? Kau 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 nak apa? Kau kau kau. Macam bau dah ni. Bau dah ni orang mana ni? Mereka ngapai bayar ni. Mereka ngapai bayar ni. Thank you.